ဧကရိုက်ကမင်းသားတွေအကုန်လုံးကိုပစ္စည်းတစ်ခုစီရွေးခိုင်းတဲ့အခမ်းအနားတစ်ခုလုပ်ခဲ့တယ်။တခြားမင်းသားတွေကစစ်တပ်အာဏာဒါမှမဟုတ်ရတနာတိုက်တော်တွေကိုရွေးကောက်ပေးမယ်။ကျွန်တော်ကတော့အမိုက်စာရွက်ပုံကြီးစီပဲတန်တန်မှတ်မှတ်သွားခဲ့တာ။အဲ့ဒီမှာလည်းကျွန်တော်အဖေကပြုံးပြည့်ပြည့်ခစ်သွားတာပေါ့။ဘာလို့လဲဆိုတော့အဲ့ဒီစာရွက်တွေကတကိုးကြီးတဲ့မိသားစုပေါင်း108စုနဲ့ချုပ်ဆိုထားတဲ့လက်ထပ်စာချုပ်တွေချင်းနေလို့ပဲ။နောက်18နှစ်ကြာလို့လက်ထပ်ရမယ့်ရက်နီးလာတဲ့အခါမှာတော့ဆေးဆက်ထားတဲ့မိန်းကလေးတွေအကုန်လုံးကတပြိုင်တည်းရောက်လာပြီးဆေးဆက်ပွဲဖြတ်ဖို့လာပြိုးကြတယ်။အထူးသဖြင့်ခေါင်းဆောင်ဖြစ်တဲ့လင်းရွှဲကတူမရဲ့ဂုံသားတွေအကုန်လုံးခေါ်လာပြီးလာဖြတ်တာအားလုံးကကျွန်တော်ငိုယိုပြီးတောက်ပန်မယ်လို့ထင်နေကြတာပေါ့ဒါပေမဲ့ကျွန်တော်ကအေးအေးဆေးဆေးပဲသဘောတူတယ်လို့ပြောလိုက်တယ်ကျွန်တော်တပည့်တွေကတော့ကျွန်တော်ကိုအတုံးမကျတဲ့ကောင်ဆိုတဲ့အကြည့်နဲ့ကြည်ကြတာပေါ့လင်းရွှဲနဲ့တူမအဖွဲကတော့စွန့်အားထွားကြတယ်သူတို့ကကျွန်တော်ကိုနှိပ်ကွပ်ပြီးကျွန်တော်မိသားစုကိုဒုက္ခပေးဖို့အကွက်ဆင်လာတာလीကျွန်တော်ကညင်းမှသူတို့ကအကွက်ထည့်လို့ရမှာတကယ်တော့ကျွန်တော်ကတခြားကဘာကနေဒီခန္ဓာကိုယ်ထဲကိုကူးပြောင်းရောက်ရှိလာတာဒီလူကမိသားစုကြီးရဲ့အမွေဆက်ခံသူဆိုပေမဲ့ကျင့်စဉ်ကအဆင့်2ပဲရှိသေးတာလင်းရွှေကတော့အဆင့်4အထိရောက်နေပြီသူတို့ကောင်ကကျွန်တော်မိသားစုထဲအများကြီးအင်အားကြီးတော့ရမ်းမထစ်ပဲအေးစီးစီးနေလိုက်တာကပိုကောင်းတာပေါ့ကျွန်တော်ကအဆင်ပြေတယ်လို့ပြောလိုက်တော့လင်းရွှေကအဆင်ပြေတယ်ဆိုတာဘာကိုဆိုလိုတာလဲလို့ပြန်မိတယ်ကျွန်တော်လဲsorry ကျွန်တော်ကဒီကဘာကိုရောက်ခါစားဆိုတော့နည်းနည်းစကားမှားသွားတယ်သဘောတူတယ်လို့ပြောတာပါလို့ပြန်ပြောလိုက်တယ်ပြီးတော့လက်ပြပြီးကဲပြီးပြီဆိုရင်လည်းသွားလို့ရပါပြီလို့ပြောလိုက်တော့သူတို့တွေလုံးဝထင်မှမထားတယ်လို့ဖြစ်သွားကြတယ်လင်းရွှေကဘာလို့စေးစားပွဲဖြတ်တာလဲလို့မမေးတော့ဘူးလားငါ့ကိုမတားတော့ဘူးလားလို့မေးတယ်ကျွန်တော်လည်းပြီးဆိုလည်းပဲအေးပါဒါဆိုဘာလို့ဖြတ်တာလဲပြောပါအောင်လို့ပြန်မေးလိုက်ရတယ်သူမကိုကျွမ်းထန်းကုံရဲ့သူတို့စင်မအထိရွေးချယ်လိုက်ပြီးကြောင်းနဲ့လောကီအပူပင်းတွေအကုန်ခတ်ရမယ်လို့ရှင်းပြတယ်ကျွန်တော်ကလည်းအဲ့ဒါကိုမဖြတ်လို့မရဘူးလားလို့မေးတော့သူမကမရဘူးတဲ့အေးဒါဆိုရင်လည်းအကုန်ပြီးပြီဆိုတော့သွားကြတော့လီလို့ပြောလိုက်တယ်လင်းရွှေကတော့တကယ်ကိုဒေါသထွက်နေပြီသူတို့ကကျွန်တော်တို့မိသားစုနဲ့တိုက်ပွဲကြီးဖြစ်မယ်လို့ထင်ထားတာလေအခုတော့ကျွန်တော်ကသူမကိုတစင်တယောက်လို့အေးအေးဆက်ဆက်ဆံနေတာကိုအဲ့ဒီအချိန်မှာကျွန်တော်အဖေကဝင်လာပြီးတာမကြောက်နဲ့အဖေနဲ့အဖွားကကျွန်တော်ဘက်မှာရှိတယ်ဒီလက်ထက်ပွဲကလူကြီးတွေစီစဉ်ထားတာအလွယ်တကူဖြတ်လို့မရဘူးလို့ပြောတယ်လင်းရွှေကအဲ့ဒီလိုအသားအစီမျိုးကိုမျောလင့်နေတာဒါပေမဲ့ကျွန်တော်ကအဖေဒါကိုကျွန်တော်ဘာသာကြိုင်တွယ်ပါစေလို့ဖြတ်ပြောလိုက်တယ်လင်းရွှေကထွက်မသွားသေးဘူးတခုခုပြောဖို့ပြင်းနေတော့ကျွန်တော်ကထပ်ပြီးနှင်ထုတ်လိုက်တယ်သူမကတော့သာတကြီးနဲ့ဒီနေ့သဘောတူလိုက်တာကိုနှောင်းကြလာပြီးမငုံနဲ့နော်လို့ချိန်ရွက်တယ်ကျွန်တော်ကတော့အပြင်းကြောဆိုင်ရင်ကျွန်တော်ကခမားနဲ့တန်တယ်လို့တခါမှမတွေးဘူးပါဘူးဘာနောက်တအရာရှိမှလဲလို့ပြန်ပြောလိုက်တယ်အဲ့ဒီစကားကလင်းရွှဲရဲ့ရင်ဘတ်ကိုဓာတ်နဲ့အထိုးခံလိုက်တယ်လို့ဖြစ်သွားတယ်သူမကကောင်းပြီနင်းကတော်တော်တက်တည်ရှိတာပဲငါအခုစိတ်ဆက်ပွဲမဖြတ်တော့ဘူးလို့ပြောလိုက်တော့အားလုံးစွန့်အပ်သွားကြတယ်ဖြတ်ဖို့လာတဲ့သူကဘာလို့ရုတ်တရက်ချီစိတ်ပြောင်းသွားတယ်လဲပေါ့အဲ့ဒီအချိန်မှာသူမနောက်ကယူငယ်တယောက်ကလက်ခုပ်တီးပြီးထွက်လာတယ်အကွက်တွေကတော့မိုက်တယ်နော်အနိုင်ရဖို့အတွက်အရှုံးပေးခြင်းရောင်စောင့်တဲ့အကွက်ဘောလို့ပြောတယ်ဒီလောက်ပါပဲ